ဆိုမဲ့နှလုံးသားတစ်ပါးကိုဖွင့်မယ်လောကနဲ့လောကတဲ့အရာရှိတဲ့အရာတွေကိုရှက်တောင်းလို့နော်ဒီနေ့မနေ့မှာကျွန်တော်နားအောင်ဆုံးပြီးတော့နှုတ်ပတ်တရားတော်ကျွန်တော်ကြားနာဖို့အတွက်ဖြစ်တယ်ဒီနေ့မနေ့မှာလဲကျွန်မအနေနဲ့ဆက်လက်ပြီးတော့တန်ရှင်းတော်ဝိညာဉ်တော်ဖျားနဲ့ပတ်သက်တဲ့အရာတော့တချို့မေးခွန်းလေးတွေနဲ့ပတ်သက်ပြီးအဲ့ဒါလေးဝိင့သွားခြင်းဒီမှာတော့ဂျွန်လမှာတော့ငါစပြ
เนาะลงนี่แหละแต่พอดิมะเน่5นาทีมะเน่สอละสอรี่มะเน่10นาทีไปฉิงตามะกောက်อยู่ญาตินี่5นาทีซีซีมาแล้วจมเราเสร็จแล้วพี่รอดีโนบัตติยาเราจมเราจ้างมาทีสรุปดีนี่มะเน่มา speaking in tongue what is it เนาะแต่ชาวโลกภาษาสกาวเปียวเช่นสอบาเลยตะชู่เนี่ยน้ําไม่เลยน้ําไม่เลยด้วยเพราะฉะนั้นเมงคุณนี่ปี้แค่บักก็ไปจมจ้าจ้าอย่างนี้ตัวจอมจมไม่ยินหรอกพะจมดีอย่างเสร็จแล้วพี่วิ่งเข้าหมดแหละพอพะจริงๆเลยตะชู่เนี่ยเราถิ่มเลยโอ้เสี่ยม้ายีด่าจมจ้าจ้าพี่ตอบพี่เสี่ยม้าวิ่งหมาละจ้าเลยเสี่ยกูซองวิ่งหมาละจ้าเลยดาวเปลี่ยนแปลงไม่จ้าเลยถูกป่ะบาจ้องเลยสุจมอเมียนหลออัดเลยรอแต่อัดจ้าจมเปลี่ยนแปลงไม่วิ่งหมาเนี่ยas a speaking in tongue what is it that's what this speaking in tongue so that the charo pada ska pyo chin so ba no the charo pada ska pyo chin le pyo ko jmao di ma tway ya ma phit de the charo pada ska pyo chin so ba le so lo shin jmao di ma english is ma phat ya le holy spirit inspire speech in a language unknown to the speaker tan shin do win yin ga phaya ga no tu paw ta kha le tet yaw di ပြောချင်တယ်ပြောစီတဲ့စကားဖြစ်တယ်ပြောတဲ့လူကလည်းဒီဟာကိုနားမလဲနားမလဲဒါပေမဲ့အဲ့ဒါပါလဲဆိုလို့ရှိရင် it is an initial physical evident of the baptism of the holy spirit ကိုကနားမလဲပေမဲ့အဲ့ဒါပါလဲဆိုလို့ရှိရင်တန်ရှင်းသောဝိညာဉ်တော်တက်ရောက်ပြီးတန်ရှင်းသောဝိညာဉ်တော်နှစ်ချင်းရပြီဆိုတဲ့အရာရဲ့သူကလက္ခဏာတစ်ခုဖြစ်တယ်နော်တန်ရှင်းသောဝိညာဉ်တော်နှစ်ချင်းရပြီဆိုတဲ့လက္ခဏာကျွန်တော်တို့ရင်းနှီးချင်းခံတဲ့လူတွေကဘယ်လိုတွေ့ရလဲကျမရေကြီးချင်းခံတဲ့ခါမှာကျမအားလုံးဆူတောင်းပေးတယ်။သူတို့ရေထဲဆင်းတယ်။ပြီးဆရာလေးဆရာမလေးရေထဲမှာနှစ်တယ်။ပြန်ထွက်လာတဲ့ခါမှာသူကလည်းရေဆိုးတယ်။ဟုတ်တယ်နော်။ရေနှစ်ချင်းခံတယ်လို့သိတယ်။ရေနှစ်ချင်းခံမှာဘယ်လိုလုပ်သိလဲ။ရေဆိုးပြီးပြန်ထွက်လာတယ်။ဆရာလေးဆူတောင်းပေးတယ်ဆရာမလေးဆူတောင်းပေးတယ်။ဒါပေမဲ့တန်ရှင်းတော့ဝိညာဉ်တော်နှစ်ချင်းရဖို့ဘယ်လိုလုပ်သိလဲ။ရေဆိုးလား။မဆိုးဘူး။ရေထဲမှာနှစ်ပေးတယ်လို့ရှိတာ။ဘယ်လိုလုပ်သိလဲ။ပဇာခဏိတခြားတော့ပါတာစကားထွက်လာချင်ပြီ။တန်ရှင်းတော့ဝိညာဉ်တော်နှစ်ချင်းရပြီဆိုတော့ကျွန်တော်တို့သိနိုင်တာဖြစ်။အဲ့တော့ဒီနေရာမှာဒီတန်ရှင်းတော့ဝိညာဉ်တော်နှစ်ချင်းဆိုတဲ့တခြားတော့ပါတာစကားကပြောလာတဲ့ယုံကြည်မှုကမနေ့ကမှပြောလို့ရရတယ်လဲဆိုလို့ရှိရင် Christians private prayer life ကိုယ်တိုင်ကတော့တယောက်တည်းစုတောင်းနေတဲ့အချိန်မှာပြောလို့ရတယ်။ All in the public worship service ပေါ်ဒီနေ့မနေ့လို့ကိုကွယ်ဝေပြုတယ်ခေါင်းကျွန်တော်သုံးလို့ရတယ်တခါတလေမှ interpretation ပေါ့နော်ဘာသာပြန်နေရလာတဲ့ချိန်ရှိမယ်မရှိတဲ့ချိန်လည်းရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ချမ်းပိုက်တချို့ပြောချင်တယ်တစ်ကော14နှစ်တကယ်လို့လာပြီးရေးနေတယ်လို့ရှိလို့ရှင်တစ်ကော14နှစ်နော်တစ်ကော14နှစ်ကဘယ်လိုပြောထားလဲဆိုရင် speak mystery to god နော်သူအနေနဲ့နေ့နေ့တော့အရာတွေဝိညာဉ်တော်ကိုပြောချင်တယ်နော်ကိုရဂျိုဘာဆာဘုရားဆောင်အခန်းကြီး14မြင်တော့ဒီမှာတော့ကျန်းဆောင်ပါတော့ခင်ဗျာဒီမှာကျန်းဆောင်ကိုဖွင့်ပြီးဒီမှာကြည့်ရအောင်တွေ့လို့ရှိရင်ဒီမှာတွေ့ဘတ်ဖတ်ပေးပါကျောင်းဘုရားဆောင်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 အာမင်ဒီမှာတကယ်ရှင်းပြထားရှင်းရှင်းလေးလေးလေးပဲဖြစ်တယ်အကြောင်းမူကားတခြားဘာသာစကားကိုပြောတော့သူတွေလူတို့မှမပြောအေးလူပြောတာမဟုတ်တော့ကြောင့်လူနားလည်းမလို့ဟုတ်တယ်နော်လူကပြောတယ်ဆိုတော့လူနားလည်းမရေးချင်တလုံးချင်းနားလည်းမဖြစ်နဲ့ဘာသာစကားကျမတရားဟောတဲ့အခါမှာကျမမြန်မာလိုမဟောဘဲနဲ့ကျမတခြားဘာသာစကားနဲ့ဟောနေမှာဆိုလို့ရှင်မိတ်ဆွေတို့နားလည်းမလားနားမလဲနိုင်ဘာသာပြန်ဖို့တော့လိုလေ။နော်ဒီနေရာမှာကိုယ့်အနေနဲ့ private ကိုယ်နဲ့ဖယားအနေနဲ့ပြောတဲ့ခါမှာသူကလူကိုပြောတာမဟုတ်ဘူးတဲ့နော်။အဲ့ဒါအကြောင်းမို့တဲ့။လူတို့ကမပြောတဲ့။နော်ဖယားသခင်ကပြောပြီ။အာမင်။အာမင်။ဖ
ဖယားတကယ်နားလေတော့ဖယားတင်ဖြစ်တယ်နော်ဒီမှာပြီးခဲ့တဲ့ပတ်ဒီမှာပြောခဲ့တယ်ဖယားတဲ့နာဝိညာဉ်ဖယားဖြစ်တော့ကြောင်းသူ့ကိုးကွယ်တော့သူဒီနာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ်လို့ကျွန်တော်ပြောခဲ့ပြီးသွားပြီဆိုတော့နာဝိညာဉ်ဖယားကျွန်တော်ဝိညာဉ်အားဖြင့်ကျွန်တော်ဆက်သွယ်နေတာဖြစ်တယ်အာမင်တင်းအောင်တော့ကနားလေချင်မှနားလေတင်းအောင်တော့နားလေတာမလဲတာအဓိကမဟုတ်ဘူးညီမတင်းရဲ့ဝိညာဉ်နဲ့ဖယားတင်နဲ့ဆက်သွယ်ဖို့အဓိကဖြစ်တယ်တချို့ຢာလေကျွန်တော်တို့အုံနောက်ကနားလေနားလေပြင်ပြဖြေမရှင်းနိုင်တဲ့ຢာလေအများကြီးရှိတယ်ဗလားတိမငွေကြီးခက်ခဲရှိဆိုတိအုံနောက်မသိဘူးလားတိတယ်အုံနောက်တိလို့ဖြေရှင်းနိုင်တာမဟုတ်ဘူးကျမရေမကောင်းဘူးဆရာဝန်သွားပြတယ် for example တရားယုံကြည်သူတွေကိုဖြစ်ဖို့ပြောတာမဟုတ်ဘူးလူတယောက်ကနေမကောင်းလို့ဆရာဝန်သွားပြတယ်ဆရာဝန်ပြောတယ်ဟာမြင်မှဖြစ်နေတာလေနှလုံးရောဂါနားလေလားသူနားလေလေသူနားလေလို့နှလုံးရောဂါပျောက်သွားတာလားမဟုတ်ဘူးနော်တခါတလေကျမတို့နားလေမရန်စူးစားရဲနားလေလို့အကုန်လုံးအစီပြေသွားတာမဟုတ်ဘူးနားလေလို့ပြဿနာဖြေရှင်းသွားတာမဟုတ်ဘူးနားလေလို့ဒါအဖြေရသွားတာမဟုတ်ဘူးဒီနေရာမှာကျမတို့နားမလဲဘူးလို့ပြောတယ်ကျမတို့နားမလဲတဲ့အရာကိုဒီမှာကျမ်းစာထဲမှာဘယ်လိုပြောထားလဲဆိုလို့ရှိရင်ဖယားခင်ကပြောရင်သူ့စကားကိုဘယ်သမီးကနားမလဲကျမ်းစာကိုယ်တိုင်နားမလဲဘူးလို့ပြောနေမှာတော့လေကျမတို့နားမလဲတဲ့ကြောင့်စိတ်ရှုပ်ကုန်လို့တော့အချိန်ကုန်ခါပြီးကျမတို့ဆွေးနွေးနေဖို့လည်းမလိုတော့ဘူးနဲ့နေတော့အရာများကိုတဲ့ဝိညာဉ်တော်အားဖြင့်ပြောရည်အာမင်နဲ့နေတော့ရောဝိညာဉ်တော်ဖယားခင်ဆိုဒါလိုက်ပြောနေတာဖြစ်တယ်အာမင်အတချက်နောက်တစ်ချက်ယောမခန်းကြီးရှိကိုကျွန်တော်တို့အာသွားရအောင်အော် sorry ဒီကောလေးအရင်ဆက်ပြီးသွားလိုက်မယ်နော်ခဏလေးအာခဏနေရာမှာပြောမယ်မိသားမိဒီကောအငယ်လေးအငယ်လေးကိုဆက်ပြီးဖတ်မယ်ခဏငယ်နှစ်ပြက်ကိုအငယ်လေးဒီကောခန်းကြီးဆက်လေးအငယ်လေးကိုကြည့်မယ်တခြားသောဘာသာစကားဖြင့်ပြောတော်သူသည်ကိုကိုသာတိဆောက်၏အိမ်မှာခဏရင်လေတခြားသောဘာသာစကားနဲ့ပြောတဲ့ခါမှာတင့်မို့တင့်တိဆောက်နေတာဖြစ်တယ်။ကျမတို့ကိုကျမတိဆောက်ဆိုဘယ်နည်းအောင်တိဆောက်နေလဲကျမတို့ဝိညာဉ်ကိုတိဆောက်နေတာဖြစ်တယ်။အာမင်။ကျမတို့ထဲမှာဝိညာဉ်မရှိဘူးလား။အေးဝိညာဉ်မြင်လို့ရလား။မရဘူး။ဝိညာဉ်ပိုက်ဆံနေတာဘယ်သူသိလဲ။ဒီကိုခန္ဓာရဲ့ပိုက်ဆံလို့ရှင်တစ်ခါတည်းတန်နေမှာထွက်လာနော်။ဝေးဝေးဝေးဆုံးပြီးတဲ့ခါရပိုက်တောင်လို့ဖြီးပြီးထိုင်ရတယ်ဟိုပိုက်စာပြတန်နေပြီလူလူမကြားစေချင်လို့တော့တခါတည်းရေးတဲ့တွင်နေတောက်ရတယ်ဒါမှမဟုတ်တခါတည်းအိုးငါတို့ပိုက်စာပြ gastric ချိနေပြီဒါမှမဟုတ်လေထုတ်လျောင်းဖြစ်နေပြီအပြင်းကိုခန္ဓာပိုက်စာလို့ရှင်သိရတယ်ဝိညာဉ်ပိုက်စာတဲ့ခါသိရတယ်မမြင်ရဘူးဝိညာဉ်အကြောင်းကိုဘယ်မှမသိဘူးမမြင်ရတဲ့အကြောင်းကိုတတော်များများကျွန်တော်ဒီဝိညာဉ်ကိုလှည့်လို့ရှုထားတတ်တယ်မြင်ရတဲ့ပြန်ဒီကိုခန္ဓာကိုတော့ကျွန်တော်တို့ဘယ်လိုလုပ်ထားတတ်လဲဟာမနေ့ဆိုရေချိုးပေးတယ်သွားတိုက်တယ်မျက်နာတစ်ပေးတယ်နော်ခေါင်းဖြီးပေးတယ်အုပ်စားတွေဆင်းတယ်နော်အပြင်ကိုခန္ဓာတို့ပေါက်ဆင်းပြေးတယ်ဒါပေမဲ့ဝိညာဉ်ကိုခန္ဓာမမြင်ရတဲ့အကြောင်းဘုံပိန်ချုံနေလဲလူတွေကမသိဘူးကာယကံရှင်ကိုလည်းမသိတဲ့အချိန်ကြီးရှိတတ်တယ်ဖြားနာနေလဲကာယကံရှင်ကမသိတဲ့အချိန်ကြီးရှိတယ်တချို့ဝိညာဉ်တေးတော်တေးနေတာတေးတော်တေးနေတာအဲ့ဒါဘာတွေ့လဲအပြင်မှာရှိနေတဲ့ယေရှုကြောင့်မသိတဲ့လူယေရှုကြောင့်ကဲတင်ပိုင်ရှိတဲ့လက်မခံသေးတဲ့လူတွေသူတို့ဝိညာဉ်ရှိပေမဲ့တည်နေတာဖြစ်တယ်။တကယ်ဆိုတော့လေသူတို့ dead man walking dead woman walking dead dead နော်လူသေးလမ်းလျှောက်နေတယ်ဆိုသူတို့ဖြစ်တယ်။ရုပ်ရှင်နာမဲ့ပြောနေတာပေါ့။လူသေးလမ်းလျှောက်နေတယ်ဖြစ်တယ်။အထက်ကဝိညာဉ်တည်နေတာ။အဲ့ဒါကြောင့်ကျွန်တော်ဒီဝိညာဉ်တည်ဆောက်ဖို့အတွက်ရန်ရည်ကြီးတယ်။ဝိညာဉ်တည်ဆောက်ဖို့ဘယ်ရာဖြစ်လဲတည်ဆောက်နိုင်လဲဆိုတော့တခြားသောဘာသာစကားပြောချင်ဖြစ်မယ်။တင့်ရဲ့ဝိညာဉ်ကိုတည်ဆောက်နေတာဖြစ်တယ်။တင့်ရဲ့ဝိညာဉ်ကိုသင်ပြန်ပြီးစာပြေးနေတာဖြစ်တယ်။အာမင်။ဒါကျမ်းစာထဲမှာပြောထားရတာဖြစ်တယ်။ပြေယောမောက်သွားရအောင်။ယောမောက်ခန်းကြီး၈အငယ်26။ဒီမှာကျွန်မ PowerPoint ရှိဖတ်ရအောင်။ထုံမတပါငါတို့မတတ်နိုင်တော့အရာမှာဝိညာဉ်တော်ဒီမဆတော့ဘူး။ငါတို့ဒီစုတောင်းတင်တဲ့တိုင်းဘယ်စုတောင်းရမလို့မသိကြ။တို့ရတဲ့ငါတို့စုတောင်းခြင်းမှုကိုနှုတ်မပုတ်နိုင်တော့ညီးသွားခြင်းအပြင်ဝိညာဉ်တော်သည်ဆောင်းပါတော်မူ၏။ဘယ်တော့ကောင်းလဲ။ကျွန်တော်တို့စုတောင်းမှတစ်ခါကျွန်တော်တို့ဘယ်လိုတောင်းမှမသိဘူး။အရင်စိတ်ညစ်လာတဲ့ခါမှာတော့ဒါမှပြဿနာချီးချီးကြုံတွေ့လာတဲ့ခါမှာကျွန်တော်တို့စုတောင်းတတ်တော့။ရုပ်တရက်ခုနထိုးသမီးတဲ့ကရုပ်တရက် accident လို့မတွေ့ပါစေ။စုတောင်းဖို့အချိန်များဘယ်ဆိုလဲ။တောင်းလို့မရဘူး။ဒီမှာအထက်မှာတစ်ခါတန်ရှင်းလို့ဝိညာဉ်ဖယားကိုတပီးလိုက်ရှင်ဖယားလို့ယေရှုလို့တော့ကျွန်တော်တို့တစ်ခါမတနိုင်တဲ့ချိန်ရှိတယ်။ဒါပေမဲ့ကျွန်တော်တို့ဝိညာဉ်ကဖယားသခင်ရဲ့နာဝိညာဉ်ဖြစ်တော့ဖယားကအမြဲတမ်းဆက်တွေ့နေတယ်ဆိုလို့ရှိရင်သူကကျွန်တော်တို့ဆုမတောင်းနိုင်တဲ့ချိန်မှာဆုတောင်းပေးသွားမှာဖြစ်တယ်။အ
อาเมนอาเมนดีแค่ได้นับเล่าเนาะจมวิงหาแค่ตะโลโคเรียนูสมีเดียเนาะจมบอกแค่ได้ตูเขมวนเนี่ยบัสไดรเวอร์ဖြစ်တယ်ตะนี่ตูคอนเฟรนซ์มาดูทายနေเนี่ยจ้ะဒီမှာဆရာရှစ်မှာจ้ะဆက်တင်နေတယ်အဲ့မှာတခါလဲစိတ်ကမယားဝင်းနာရှိစုတောင်းချင်တယ်သူယောက်ျားအတွက်ဘာတောင်းပေးရမလဲမသိဘူးသူယောက်ျားလဲချမ်းချမ်းမမာကြီးမနဲ့တော့အလုပ်သွားတော့ဘာတောင်းမှမသိတဲ့ခါကျသူတခါပဲမမျက်စိမေးပြီးသူအသားမထွက်ပဲနဲ့အသားတူးတူးလေးနဲ့ပေါ့နော်အချိန်မထွက်ပဲနဲ့တချို့တခြားတော့ဘာသာစကားနဲ့သူတောင်းနေတယ်ဘာတောင်းပေးရမှမသိဘူးသူတခြားတော့ဘာသာစကားနဲ့သူတောင်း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 နေစိတ်ကအယမ်းလေးတယ်အဲ့နဲ့စိတ်အားလုံးအေးဝါတဲ့ချိန်ကြီးသူကြားတောင်းနေညနေအိမ်ပြန်ရောက်တဲ့အခါမှာသူယောက်ျားကပြောလဲဆိုတော့ငေါ့ဘူးလို့ဒီနေ့ကတော့တယောက်ကဆူတောင်းပေးနေလို့ဖြစ်နေတယ်အဲ့ဆောင်ငါမသိဘဲနဲ့ပြန်ရောက်လာသူပြောတယ်သူ accident ဖြစ်တယ်သူမောင်းတဲ့ basket ခုလုံးကကြောက်ထဲကြောက်ပါတယ်ပထမပြက်တဲ့ခါခီးတဲ့ဆင်းခိုင်းတယ်နောက်သူရှိနေတဲ့ခါကြာခဏနေဖြစ်တယ်သူအောက်ကိုကျေးဇူးတော်ကြောင့်ဆင်းလာနိုင်ပြီးတော့ basket တစ်စီးလုံးကကြောက်ထဲကြောက်ပြီးခြေပေါက်ပါတယ်အဲ့ဒါသူစနေတယ်မြင်ဘယ်ချိန်မှဖြစ်တာလဲအေးသူပြောလိုက်တယ်အဲ့ချိန်ကသူမှဆုဝိနာတိပြီးဆုတောင်းနေတဲ့ချိန်သူဘာမှတော့မသိဘူးဝိနာတိပြီးဆုတောင်းနေတဲ့ချိန်မှဖြစ်သွားတာအဲ့ဒါကိုဆိုလိုခြင်းဖြစ်တယ်အာမင်တခါတည်းချက်တော့နားမလည်ဘူးမိသားစုတဲ့တောင်းဖို့တဲ့ဝိညာဉ်တည်နေစေရှိတယ်။တငယ်ချင်းတွေတဲ့တောင်းဖို့တဲ့ဝိညာဉ်တည်နေချင်းရှိမယ်။ဥပမာဆရာမစတာတဲ့တောင်းဖို့တဲ့ဝိညာဉ်တည်နေချင်းရှိမှာပါ။တော့ EMC တဲ့တောင်းဖို့တဲ့ဝိညာဉ်တည်နေချင်းရှိမယ်။လူပါသာစကားနဲ့တောင်းမယ်ဆိုရင်9မိနစ်တောင်းလို့ရမယ်။တစ်ခါပြီး10မိနစ်ပေါ့။နောက်ပါဆက်တောင်းမှာပဲ။ဆက်ပြီးဝိညာဉ်တည်နေတယ်။ဆက်ပြီးလေးနေတယ်။အဲ့ဆိုတခြားတော့ပါသာစကားနဲ့တောင်းမှာတော့ဖြစ်တယ်။အာမင်။အာမင်။အဲ့ဒါဆိုလို့ရှိရင်နောက်တစ်ခုတခြားတော့ပါသာစကားလို့ပြောလာတဲ့ခါမှာတခြားတော့ဘာသာစကားကနော်တချို့ချက်တွေလည်းစပေါင်းတတိထားဖို့လိုတယ်တခြားတော့ဘာသာစကားလို့ပြောတာလည်းခပါတဲ့ time are not shortcut to instant spiritual maturity အဲ့ဒါကြောင့်သိစေချင်တယ်တခြားတော့ဘာသာစကားပြောတာနဲ့ဟာတခါလေဟိုဝိညာဉ်တခါလေကြီးထားဖို့တော့ shortcut နော်ဖြတ်လန်းနေရောက်သွားတာမဟုတ်ဘူးဖယားတကယ်ကျမတို့ဘယ်တော့မှဖြတ်လန်းနေမသွားခိုင်းဘူးအာမင်ဟာကျွန်တော်ဒီတခြားတော့ဘာသာစကားရတဲ့ရှင်တော်ဝိညာဉ်ကမြင့်ချင်ရကျွန်တော်တကယ်ပဲဆရာသူဖြစ်ပြီကျမဆရာသဆုဖြစ်ပြီမထင်လည်းမဖြစ်ဘူးဒါဖြက်လန်းရောက်တော့ဝိညာဉ်ကြီးထွားဖို့တဲ့နော်ဝိညာဉ်ရင်ကျင့်ချက်ချင်းရောက်သွားတော့နံပါတ်1တခြားတော့ဘာသာစကားပြောတဲ့အတွက်ကြောင့်မဟုတ်ဘူးကျမကပြောတဲ့အတွက်ကြောင့်မပြောသေးတဲ့လူကကျမကဝိညာဉ်ရမှာပို့ပြီးအားကြီးနေတယ်လို့ပြောလို့ရတယ်တချို့ကတခြားတော့ဘာသာစကားမပြောဘူးအဲ့ကြောင့်တင်ကြားခြင်းမခံရတဲ့အတွက်ကြောင့်ဆူတောင်းမှမသိလို့မတောင်းလို့သူတို့မရသေးတာလည်းရှိတယ်ဒါပေမဲ့သူတို့အသက်တောင်မဖျားကင်းနဲ့မြင်းနဲ့နီးကပ်ပြီးဖျားကင်းနဲ့ဂိုင်းရှာပြီးဆူတောင်းချင်းမှအားကြီးတယ်။ကျန်းစာဖတ်ချင်းမှအားကြီးတယ်။ကျန်းစာတွေကိုတအုပ်နီးပါတော့အလွတ်ရတယ်လို့ရှိကောင်းရှိမယ်။ဒါပေမဲ့တခြားတော့ဘာသာစကားမပြောဘူး။အဲ့လိုခရစ်ယာန်တွေလည်းရှိတယ်။အတော့ဒီဘက်တခြားတော့ဘာသာစကားပြောတယ်လို့ဟာငါတို့ဒီလူတွေထက်ငါတို့ပိုတောင်းသွားပြီမဟုတ်ဘူး။ဒါပေမဲ့ကျမတို့ဝိညာဉ်ကတော့ဖျားကင်းနဲ့ဒါနဲ့ကျွန်တော်ဆက်သွယ်တယ်။သူတို့အိမ်လေးလမ်းသူတို့မသိသေးတဲ့တဲ့ဆိုသူတို့တော်တော်လေးကိုသူတို့အချိန်ယူသွားတယ်။ကျန်းစာကကျေးဇူးတောင်းခြင်းခွင့်ရတဲ့ယူချက်များတဲ့အခြေအနေမှာနောက်တစ်ချက်ဟောအိမ်မှာကောရင်သင်ချက်ဒီမှာဟောတာဥပမာထုတ်ပြထားတယ်ကောရင်သူတင်းတော့ဆိုလို့ရှိရင်တခြားတော့ဘာသာစကားညာပြောတယ်ဝိညာဉ်စုကျေးဇူးရှိတယ်ဒါပဲရှင်ပေါ်လူရဲ့သူပြောတာမင်းတို့ကလည်းဇာတိနဲ့ချိန်တယ်နေစာပြီးဟောပြောထားတဲ့ခြေရှိတယ်နောက်တစ်ချက်ဟုတ်တယ်ယခုပြင်လဲတဲ့ဇာတိပတိကိုဖြစ်ကြသည်တဲ့ကုန်ပြန့်ချင်းညာတွေ့ချင်းချင်းချင်းကွဲပြားချင်းရှိပြီဖြစ်ပြီတဲ့တင်းတို့ဒီဇာတိပတိကိုဖြစ်ကြလိမ့်မယ်တော့ကိတုံးဆန်တဲ့ချက်ဆောင်ကြရင်အဲ့ဒီချဲမှာရှိနေတယ်လားဖြစ်တယ်။အားကြောင့်ကျမတို့ဒီအတင်းတော်မှာတခြားတော့ပါတာစားကြီးကျမတို့ပြောလာတဲ့ခါမှာအေးငါတို့အတင်းတော်တော့မင်းတို့အတင်းတော်ဒီလိုမဟုတ်ဘူးသူများဖြစ်တော့လင်ညှိုးထုတ်ပြီးသင်သေးဖို့မဟုတ်ဘူး။နော်။ကောဟိုနည်းနည်းယောက်ျောင်းယောက်ျားနဲ့ရှောက်ဖို့မဟုတ်ဘူးနော်။ဆိုတော့နံပါတ်3နောက်တစ်ချက်ကပါလဲဆိုကျမသိစေချင်တယ် Time are not a state in which person has no control of himself.ဟာတခြားတော့ဘာသာစကားပြောတာဖြစ်ဆိုကျွန်တော်လေကွန်ထရိုးလုပ်နိုင်တော့ဘူးကျွန်တော်ကွန်ထရိုးလုပ်နိုင်တော့ဘူးရခါစနေရတော့ဟုတ်တယ်ရခါစနေမှာဖျားဆိုကျွန်တော်တို့ဒီရှာကိုသူ့ပေးစေချင်တော့နော်ဒီကစနေ9နာရီမှလေကျွန်တော်တရားဟောချက်ကြားမှဖြစ်တယ်ရန်ကောင်းတယ်ဒီမှာရှာကိုကျွန်တော်တို့နော်ဒီဖျားကံယူလိုက်တော့သူ့ကိုကျွန်တော်တို့ပေးလိုက်တော့ပိုင်ယူလိုက်တော့ကျွန်တော်ကလှုပ်လို့မရတော့လှုပ်ဒါပေမဲ့နောက်ပိုင်းမှာကျွန်တော်ကဟိုတခုခုပူးသလိုဝင်းသလိုထိမ့်မှန်ထိမ့်မှန်နိုင်သိမ့်ရောက်ဟုတ်เนาะအဲ့လိုမှမထင်စေချင်ဘူးเนาะတချို့လည်းကြောက်တယ်ဟာဝိညာဉ်တော်ဒါဝိညာဉ်တော်နဲ့လှုပ်ရှားနေတဲ့လူတွေဝိညာဉ်ဗါလဲဝိညာဉ်ကိုင်းနေအမြဲမှပြပြောတယ်ဟာသူတို့ဝိညာဉ်ကိုင်းနေဟာသူတို့ဖြစ်နေတာပြောတယ်မဟုတ်
ကျမတို့ဘုံတော့အရင်ကောင်းနေပါသေးတယ်။အာမင်။ပုံမှန်ပဲရှိပါတယ်။ပူတော်မထက်မြက်လာသေးတယ်။အာမင်။ဘုရားခင်ရဲ့ဝိညာဉ်တော်နဲ့ဆက်ကြတဲ့အခါမှာကျမတို့ပုံပြီးထက်မြက်ပြီးတော့ပုံပြီးရှောက်ဖြစ်လာတာဖြစ်တယ်။နောက်တစ်ချက်။ဒါဆိုလို့ရှိရင်ကျမတို့မိခွန်းလေးနေတဲ့ကိုစားပြီးပါချင်တယ်။ How does speaking in tongues operate? That's what the charo bathas ka ko che lu lu ko pe lu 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 ri lu a sin ni phat twa ya.ဒီမှာဆင့်သုံးဆင့်ရှိတယ်။တခြားဘာသာစကားပြောချင်မှာဆင့်သုံးဆင့်။ပရမဆင့်ကပါလဲဆိုလို့ရှိရင် evidential တန်းအဲ့ဒါပါလဲဆိုပရမဆုံးအဆင့်ပါနော်။ပရမဆုံးအဆင့်ကပါလဲဆိုရင်လူတယောက်ကတန်ရှင်းတော့ဝိညာဉ်တော်နှစ်ချင်ရလာတဲ့အခါမှာပရမဆုံးကပါလဲတခြားဘာသာစကားစပြီးပြောတာ။အဲ့ဒါ initial ပရမဆုံးအဆင့်ဖြစ်တယ်။နောက်ဒုတိယဆင့်ခုနကကျမတို့ပြောခဲ့တဲ့အချိန်မှာပါပြီးတော့ intercessory တန်းဆိုတာကိုယ်တွက်လည်းဆူတောင်းတယ်တခြားတော့လူတယောက်တွက်လည်းဆူတောင်းပေးတယ်အရာတွေအတွက်အယူခံဝင်ပြီးဆူတောင်းပေးတယ်ဒါဒုတိယဆုံးဖြစ်တယ်လုံခဲ့တဲ့သုံးပတ်လောက်ကတည်းကနော်ကျွန်တော်တကယ်တစ်ခါဝင်ခါတည်းမှာဒီတခြားတော့ဘာသာစကားပြောခြင်း၄မျိုးနော်ကျွန်တော်ဒီမှာကြားခဲ့ရတယ်ကျွန်မဒီ recording လေးလည်းကျွန်တော်ဖွင့်ပြတယ်ဘယ်လိုမျိုးဆူတောင်းလဲဆိုတော့အဲ့ဒါဒုတိယဆင့်တော့မှာခြုံပြီးပါပြန်တော့တတိယဆင့်ကပါလဲဆိုလို့ရှိရင် ministry give up time เนาะတတိယဆင့်က ministry give up time အဲ့ဒီထဲမှာပါလဲဆိုလို့ရှိရင်တခြားတော့ဘာသာစကားကိုဒီလိုမျိုးနေရာမှာတုံးတာဥပမာကျွန်တော် face and worship လုပ်နေတဲ့အချိန်မှာဖြစ်ကောင်းဖြစ်မယ်ဒါမှမဟုတ်လို့ရှိရင်ဆုတောင်းနေတဲ့အချိန်မှာဖြစ်ကောင်းဖြစ်မယ်အဲ့ဒီချိန်မှာတယောက်ကဒီမှာထိုင်တဲ့ယုံကြည်သူတယောက်ကအကျယ်ကြီးထပြီးပြောတယ်တခြားတော့ဘာသာစကားနဲ့ပြောတယ်သူပြောလိုက်တာကိုဒီဘက်မှာထိုင်နေတဲ့တယောက်ကဘာသာပြန်လိုက်တယ်ဒီဘက်နဲ့ဒီဘက်နဲ့သူတို့စတိုက်ထားတာမဟုတ်ဘူးငါဒီလိုပြောမင်းဒီလိုပြောလိုက်ဆိုပြီးတော့တိုင်ပင်ထားတာမဟုတ်ဘူးအဲ့ဒါကပါလေဒီမှာပြောထားတဲ့ ministry ကအသင်းတော်တည်ဆောက်ဖို့တဲ့နော်ကျမတို့အများတော်သူတို့တည်ဆောက်ဖို့တခြားရှာတုံ့ပြန်တယ်အဲ့ဒါပါလဲဆိုလို့ချင်းအဲ့ဒါ profit ဖြစ်ခြင်းနဲ့နည်းနည်းတော့တူhello suitees ba ja lo le di ma ye tha le this gift is only given in no certain situation as the spirit will tan shino wi yin da a lo lo shi le tai ma a chi ni ta chu ma di suitees ba da thong pyu la phit da ja mo christian a yaw da yong chi twa lo pi ta cha lo ba da sa cho ni u ma pyo a ra ko le ti ma lo ko le ti ma twi ya de ai jan pai yo twi de kha ma ta chu pyo da ha jan sa le ma pyo tha de le lu dai ya ma pyo lo pyo tha de le nga pyo mho mu lo လူတိုင်းတခြားတော့ဘာသာစကားမပြောဘူးလို့ဒီမှာပြောထားတယ်ငါပြောဖို့မလို့မင်းတို့ပြောနေတာလည်းပါကောင်းပါပဲအဲ့လိုမျိုးကျမတို့ဒါစီတာရှိချင်ရှိတတ်တယ်ရှိရရှိခဲ့တယ်ဒါပေမဲ့ဒီနေရာမှာပြောတဲ့တခြားတော့ဘာသာစကားပါလဲဆိုလို့ရှိရင်သူ prophet ပြုခြင်းနဲ့ဆိုင်တယ်နော် ministry give up down အဲ့ဒါကိုပြောခြင်းဖြစ်တယ်အဲ့ဒါလူတိုင်းမရဘူးဒီမှာထိုင်တဲ့လူပြောမှာဒီမှာပြောမှာဒီမှာတပြုံနဲ့ပြောနေမှာဆိုလို့ရှိရင်ဖြားဆောင်တစ်ခုလုံးကယုံမြင့်ဆန်ကဖြစ်တော့မှာပေါ့ဟာဒီမှာဒီရောက်တခြားမှာလာချင်ပြောမှာဟာဒီတောက်လည်းချင်ပြောမှာဒီတောက်လည်းပြောမှာဒီတောက်လည်းအဲ့လိုချင်ကြီးတွေ profit တွေဖြစ်တဲ့အချင်း on နေမှာဆိုရင်အဲ့ဒါကိုဆိုလို့ချင်တယ်အဲ့ဒီခါရောက်ကိုဖျားတင်လူတိုင်းမပေးဘူးเนาะလူတိုင်းမပေးဘူးသူရွေးချယ်တဲ့လူကိုရွေးချယ်တဲ့ချိန်မှာပေးခြင်းဖြစ်တယ်အဲ့ဒါဆိုရင်နောက်တစ်ခုစမဆက်ပြီးတော့မှဒီမှာမေးခွန်းတစ်ခုဒါဆိုလို့ရှိရင်เนาะတခြားတော့ဘာသာစကားကိုကနဦးအတင်းတော့ဒီမှာပေးထားတဲ့အခါမှာသူတို့အနေနဲ့နားမလည်တဲ့ဘာသာစကားပြီးဣဝင်ဂေလိခေါ်နိုင်ဖို့တပေးထားတာလားဆိုတာဒီနေ့ကနော်ကျွန်တော်မေးထားရဲ Is this given to early church to preach the gospel in the foreign nation နော်ကိုမသိတဲ့တိုင်းပြည်မှာကိုမသိတဲ့ဘာသာစကားနဲ့အဲ့လိုပြောနိုင်ဖို့အတွက်ကနဦးအတင်းတော့ပေးထားတာမဟုတ်လားပေတိကုတ်ဖွဲလေးတော့ကြည့်လေသူတို့အတီးတီးပြောတဲ့သူတို့ဟိုတမန်တော်တွေနော်လူ120အထက်ခါမှာရှိနေတယ်သူတို့တခြားတန်ရှင်းတော့ဝိညာဉ်နဲ့ဆင်းသက်ပြီးတခြားတော့ဘာသာစကားနဲ့စပြီးပြောလာတဲ့ခါမှာအဝေးကြီးမှာရှိတဲ့တို့သူတို့ဘာသာစကားနဲ့ကြားတယ်ဆိုတော့တချို့ပြောတယ်တခြားတော့ဘာသာစကားပြောတယ်ဆိုတာတဲ့ကိုမသိတဲ့တိုင်းပြည်မှာမသိတဲ့ဘာသာစကားပြောနေလို့ဒီစီမှာဣဝင်ကလေးတရားဝင်ဖို့ပြီးထားတာမဟုတ်ဘူးလားဟုတ်တယ်ဒါပေမဲ့ချမ်းသာနေမှာကြည့်တဲ့ခါမှာအဲ့ဒီလိုတွေ့ရတယ်ဒီတမန်တော်ဘုလူခန်းကြီးနှစ်ထဲမှာပဲဆက်ပြီးဖတ်မြင်ဆိုလို့ရှိရင်ပြီးရခါလူတွေစုယုံလာတဲ့ခါမှာပေတယုကစာပြီးတရားဟောတယ်။စာပြီးတရားဟောတဲ့ခါမှာတခြားတော့ဘာသာစကားနဲ့သူမဟောဘူး။နော်လူတွေနားလည်နိုင်တဲ့စကားနဲ့ဟောတယ်။အာမင်။ဒီမှာဒီမှာရှိနေတဲ့ချိန်မှာ
จมาอดีตเนี่ยป่ะเนาะจมาတော့မတက်ပါဘူးဥပမာจมาစကားတက်ခဲ့တယ်ဆိုလို့ရှိရင်ဥပမာจมาရုရှားဘာသာစကားတက်တယ်ဆိုရင်จมารัสเซียလို့ဒီမှာဟောမယ်ဆိုဘယ်သူနားလဲနားမလဲเนาะထုံကြီးသူဆိုတော့ညီမပေတယူကတရားဟောလာတဲ့ခါမှာအဲ့ဒီမှာတခြားတော့ဘာသာစကားသူမတော့ဘူးအားလုံးနားလည်တဲ့စကားနဲ့သူတရားဟောတာပြရတယ်ပြကျမ်းစာထဲမှာဆက်ပြီးကြည့်တဲ့ခါမှာလည်းเนาะပေတယူတို့เนาะရှင်ပေါ်လူတို့ဧဝံဂေလိသာသနာကြီးစင်နေသူတို့သွားတယ်သူတို့သွားတဲ့နေရာမှာတခြားတော့ဘာသာစကားနဲ့တရားဟောသွားတယ်ဆိုတော့တခါမှမရှိဘူးလူတွေနားလည်နိုင်တဲ့သူတို့ဘာဟီဘရူးဘာသာစကားနဲ့ဟောတယ်နော်ဒါမှမဟုတ် Greek ဘာသာစကားနဲ့ဟောတယ်ရောမဘာသာစကားနဲ့ဟောတယ်ဤစကားလေးနဲ့သူတို့ဟောသွားတာဖြစ်တယ်။အဲဆိုတော့ဒီကုန်းတစ်ခုတချို့တော့မေးတတ်တယ်ဟာတခြားတော့ဘာသာစကားပြောဆိုကြောက်စရာကြီးနော်။ I speak in tongue something to be feared ။ဒီတခြားတော့ဘာသာစကားကြောက်စရာကြီးပဲ။နော်ဘယ်ကလာမှမသိဘာတွေပြောနေမှလည်းမသိဘူး။နော်ပြောတဲ့လူလည်းစိတ်မကောင်းသေးရလားမသိဘူးဆိုပြတချို့ကထင်တတ်တယ်။ဒီမှာအဖြေရှိတယ်။ဟုတ်ပါလေဒါထူးခြားတဲ့ရာနော် spiritual phenomenon ဖြစ်တယ်။အဲ့ဒီတောင်ကိုတချို့လူတွေတောင်နည်းနည်းဆိုးရိမ်တယ်။ဒီရဲ့တဘာဝမဖြစ်ဘူးတဲ့ຢာတွေဖြစ်လာတဲ့ခါမှာမကြုံဘူးတဲ့ຢာတွေကြုံလာတဲ့ခါမှာတချို့ဆိုးရိမ်တယ်။ဒါကတော့ဖြစ်တတ်ပါတယ်နော်။ကျမတို့ကိုယ်တိုင်ကြားကစားတော့အဲ့လိုဖြစ်တယ်။ကျမမေးဆိုဘယ်လိုပြောလဲဆိုကျမတို့အရင်တော့ဘာမှမပြောတက်ခဲ့တဲ့ဖြားဆောင်တခြားတော့ဘာသာစကားလုံးဝမပြောကြားလည်းမကြားဘူးသူနေချက်လည်းကျမတို့မရှိဘူး။အဲ့ဒါနဲ့ကျမကျမရင်းမကောင်းတော့ကျမဒီ tweaking စားလို့မျိုးဒီရောကကြီးကြီးကျယ်ကျယ်ဖြစ်တဲ့ခါမှာကျမစပြီးတော့ဒီလိုနှိုးထားတဲ့တင်းတော်ကိုစပြီးတက်တယ်။တက်ပြီးအဲ့ကဆရာကြီးလာပြီးကျမတို့ဆူတောင်းပေးတယ်။ဆူတောင်းပေးပြီးကျမတို့ဘယ်ကိုရောက်သွားလဲဆိုလို့ရှိရင်ဆရာကြီးမြို့ချီရဲ့တင်းတော်ကျမအချီတင်းတော်ကျမရောက်သွားတယ်။ဟိုမှာတက်တဲ့ခါကျအလိုပဲအားလုံးကဝိုင်းပြီးဆူတောင်းတဲ့ခါမှာကိုယ်တော့ဆူတောင်းကြပြီ။နော်ကျမတို့ကတောင်းချက်တော့ဘာသာစကားနဲ့တောင်းကြမယ်။အဲ့ကအမေကပြောလို့ဆိုအမလေးကငါဘာမှဆူတောင်းလို့မရတော့ဘူးတဲ့။အဘေကလည်းတမျိုးပြောတယ်တပြက်လည်းတမျိုးပြောတယ်အနောက်ကလည်းတမျိုးပြောတယ်ရှေ့ကလည်းတမျိုးပြောတယ်ငါဘလို့ဆူတောင်းရတော့မှလဲတဲ့လုံးဝဆူတောင်းတတ်တော့ဘူးလေအမေဆိုလေတမချာဘလို့လို့ဘလို့တောင်းနိုင်တော့မလဲအဖျားဆောင်သွားတဲ့ဆူလည်းတောင်းလို့မရတော့ဘူးတဲ့ဖျားဆောင်သွားတာတပြည့်ကျမ်းမဆေးချင်းတော့တပြည့်ကျမ်းမချင်းရောက်ဖျားဆောင်သွားပါဆိုဖျားသခင်နဲ့ပုံပြီးဝေးရတော့မယ်နားမလည်သေးတဲ့အခါမှာမခံယူတတ်တဲ့ကဒါပဲယနေ့ကျမမိတခြားတော့ပါသားစကားနဲ့နေတိုင်းဆူတောင်းလို့မိခင်ကြီးဖြစ်တယ်။ကျမတို့နေတိုင်းဆူတောင်းပေးနေတော့မိခင်ကြီးဖြစ်တယ်။နေတိုင်းကောင်းကြီးပေးနေတော့မိခင်ကြီးဖြစ်တယ်။နားမလည်သေးတဲ့ခါမှာမခံယူတတ်သေးတဲ့ခါမှာတော့ကြောက်။ဒါပေမဲ့ကျမတို့နားလည်လာတဲ့ခါမှာပဲဖြစ်တယ်။တကယ်ပဲအောင်ဖျားကျင်ပေးထားတယ်။ကျမတို့သူ့သားသမီးတွေကိုသူ enjoy his present ။သူမျက်မှောက်တော်ထဲဝင်နိုင်ဖို့အတွက်ဖျားကျင်ပေးထားတယ်။တကယ်ပဲဆုကျေးဇူးနဲ့ဆောင်ဖို့ဖြစ်တယ်။အာမင်။အကြောင်းတိကောခန်းကြီးဆလေးဆက်ရှိမှာရှင်ပေါ်လူကြပါပြောလဲဆိုလို့ရှိရင်ငါကလေတင်းတို့အားလုံးတက်ဖို့ပြောပြောအမှုတော်မှာတကယ်ပဲသူတရားမတရားရခင်လို့ဆက်ကတဲ့တမန်တော်ကြီးဖြစ်တဲ့မင်းတို့အားလုံးထက်မှာဘုရားပြောတယ်ဆိုကျမတို့လည်းဒါပြီးပြောအောင်ဖြစ်နောက်တစ်ခုဒါဆိုလို့ရှိရင်ကျွန်တော်အနေနဲ့ကျမနေတဲ့ဒီတန်ရှင်တော်ဝိညာဉ်တော်ဘာသာစကားကိုလက်ခံရနိုင်လားကျမရနိုင်လားကျွန်တော်ရနိုင်လားဒီမှာထိုင်တဲ့လူတွေရနိုင်လားเนาะ can i receive the speaking in tongue เนาะ can i receive the speaking in tongue ကျွန်တော်ရနိုင်လားရှင်လူကပြည့်ပြည့်ခန်းကြီး7အငယ်ကိုကနေ73မှာဘယ်လိုပြောထားလဲကပန်းပြည့်လို့ရှာလို့ဖတ်ပြပါဗန်နာဆိုဒီကတောင်းကြလို့တောင်းနေရပြီရှာကြလို့ရှာနေပြီတကောင်းကိုထောက်ကြလို့ထောက်နေပြီတောင်းတော့သူမိဒီကာရည်ရှာတော့သူလည်းတွေ့ထောက်တော့သူအားလည်းတကားကိုပြည်တင်းတို့လည်းအဘဖြစ်တော်သူ၌တားဒီမဟုတ်တော့လေအဘဒီကြောက်ကိုပြည်ပြီးတော့အားမတော်လေမဆာ၌ဝေးကိုပြည်ပြီးတော့ဥကိုတောင်းလေအမိကောက်ကိုပြည်ပြီးတော့တင်းတို့ကြီးဆုံးဖြစ်လည်းပြည်ကိုသားတို့ကကောင်းတော့ရာကိုပြည်တတ်လေတို့မြတ်မကတောင်းဒီပုံတိုင်းရှိတော်မူတော့တင်းတို့ပါဒီသုတောင်းတော်သူတို့ဟာတန်ရှင်တော်မိရင်တော်ကိုအသာလေးပေးတော်မူပြီးမဟုတ်လောမိတ်တော်မူပြီအာမင်မိတ်ဆွေတောင်းပါတောင်းလို့ရှိမိတ်ဆွေပေးတခါဒီမိတ်ဆွေမတောင်းသေးတဲ့အကြောင်းဖြစ်တယ်ကျမတို့မတောင်းသေးတဲ့အကြောင်းကျမတို့မရသေးတာဖြစ်တယ်တချို့ရလည်းတောင်းနေတယ်မရသေးဘူးဒါပေမဲ့ဆက်ပြီးတောင်းပါကျမတို့ကပြောပြီးလေနော်ကျမဆိုလို့ရှိရင်ဆရာတပါးလာပြီးသုတောင်းပေးတယ်အာ
တဏီကုန်ကျွန်မတောင်းနေကျွန်မတို့မရဘူးတကယ်လည်းမရခဲ့ဘူးဒါပေမဲ့ဘုရားသခင်စီမှာကျွန်မအမြဲမျှော်လင့်နေတဲ့ခါမှာအချိန်တန်တဲ့ခါမှာဘုရားရှင်တကယ်ကျွန်မကိုပေးလိုက်တာဖြစ်တယ်ကျွန်မဖြေတဲ့လိုပဲဆူတောင်းတယ်ကျွန်မဖြေကြလို့လည်းအဖြေရတာလည်းရန်ထူးချတယ်အဲ့ဒီကဘယ်လိုလဲဆိုတော့ရှင်ကျွန်မဖြေတာဆိုးရလုံလုံတယ်ဆိုးရဝင်ထမ်းဖြစ်တယ်ဒါပေမဲ့မြန်မာပြည်မှာဆိုးရဝင်ထမ်းဖြစ်တဲ့ခါကျဆိုးရဝင်ထမ်းဆိုတော့လခကမိသားစုတက်ဖို့ဖို့လုံးလုံးဆိုမလောက်ဘူးမနောက်တဲ့ခါမှာကျမအဖေကစီးပွားရေးတက်လာတော့ကိုပိုင်စီးပွားရေးအဲ့နေမှာသူလူတယောက်နဲ့အပွိုင်းမရှိထားတယ်ချိန်ထားတာဒီစီးပွားရေးရောင်းမယ်တခုတည်းအဲ့ဒီအချိန်မှာအစီအတပတ်ကိုဖုန်းဆက်တယ်ဆရာတပတ်မဆက်မဆက်မတော့ကိုဖုန်းဆက်ပြီးဒီနေ့ကျမအိမ်မလာနိုင်နဲ့နော်သူကျမပြောလို့သူဆရာလုပ်ပဲခေါ်တာဟိုကျတော့ဟိုဆေးကုသနာမလုပ်တယ်သူကဒရိစံဆေးကုဆရာဝင်ဖြစ်တယ်ဆရာတို့အိမ်ကိုကျမတို့လာလဲမယ်လာလဲပြီးဒီတန်ရှင်းတော့ပြီးတော့ဒီချင်းတခြားတော့ပါတာစကားတို့ကျမဆူတောင်းပေးခြင်းတယ်ကျမလည်းဒီနေ့ကိုချိန်ရမယ်ခရီးတဲ့ခဏနာထွက်ရတာဖြစ်တယ်ဆရာချိန်ပေးနိုင်လားအဲ့ကဘာကျမဖြေရလဲဆုံးဖြတ်ချက်ချရတာဟိုဘက်မှာလည်းစီပွားရေးအတွက်ချိန်ထားပြီးသားဒီဘက်ကလာမယ်ဆရာမကလည်းတန်ရှင်းတော့ပြီးတော့ဒီချင်းတို့ဆူတောင်းဟုတ်ပဲကိုဘုမသောဆိုရင်ဒီစီပွားရေးကိစ္စအဲ့ဒီမှာပြတ်သွားလို့လို့များတော့ဒါပေမဲ့ဒီနေ့မှာလည်းဆီယမောက်သူမအားဘူးလို့ပြောလိုက်လို့ရှိရင်ဘယ်နေ့အကြီးအဲ့လိုခွေးကြုံလဲမသိဘူးကျမတို့ကခုနပြောခဲ့တယ်ကျမတို့တက်နေတဲ့တင်းတော့ကတခြားတော့ဘာသာစကားတွေတိတ်မပြောတဲ့တင်းတော့ကျမတို့တက်နေစေဖြစ်နေတော့အဲ့လိုနှစ်ပတ်ပေါ့ပဲကျမဟုတ်ပဲလဲသွားလိုက်ဒီဘက်သွားလိုက်ကျမတက်နေစေဖြစ်နေအဲ့ခါကျဖေလာဆူတောင်းတယ်ဆူတာမီနောက်ဆုံးကြောက်ပါပဲဖြစ်ဖြစ်ဖျားခင်ပေးတဲ့ဆွေကျေဆွေကျွန်တော်ယူမယ်ဆိုပြီးဟိုဘက်ကစီးပွားရေးကိစ္စကိုလုံးဝမသွားအိမ်မနေလိုက်တော့ဆူတောင်းနေမှာအိမ်နေမှာတကယ်ပဲသူရသွားတာဖြစ်တယ်အိမ်မှာဆူတောင်းနေဆရာမလည်းလာဆူတောင်းပေးတယ်သူတို့တောင်းကြတယ်တောင်းနေတဲ့တန်ရှင်းလို့ဝိညာဉ်ရောညစ်တခြားတော့ပါတာဆိုင်တကယ်ပဲသူရသွားတယ်ဒီနေ့ထိသူပြောနေစေဖြစ်တယ်အဖေကတက်ခွန်90ကျော်ပါပြီအာမင်ဒီနေ့ထိသူအားရပါရတော့နေစေဖြစ်တယ်တချို့ရတယ်မှာကျွန်တော်ပို့ခဲ့အင်းဆိုပြီးဟိုဘက်ပြေးလိုက်ရတယ်။ဒါကငါ့ဘာသွားလိုက်လို့ရှင်ပေါ့ငါစီပွားရေပြောထားပြီးသားအိအိဆာပါနော်။ဒါပေမဲ့ဖေအလုတ်ခံလိုက်တယ်။ပြကျမအမေ။ကျမအမေကတော့ခုနပြောသလိုသွား။နားပူတယ်ဆူတောင်းလို့မရဘူး။သူအယူပြားဆောင်ပြတယ်တော်တော်စိတ်ညစ်တာ။ကျမကိုကျမချင်းနဲ့ဆူတောင်းပြနေတယ်သူတို့ဆူတောင်းချင်အားကြီးတယ်ဆိုအမေယုံကြည်တယ်။ဒါပေမဲ့သူတို့ဝိုင်းပြီးဆူတောင်းတော့အမေရမ်းနားပူတော့သူလုံးဝမခံနိုင်ဘူး။မခံနိုင်တဲ့အတိုင်းပဲသူတကယ်ဆန္ဒရှိပြီးဆူတောင်းလာတဲ့အခါအမေကနှစ်နှစ်တိတိတောင်းရတယ်။အမေကနှစ်နှစ်တောင်းပြီးမှတခြားတော့ဘာသာစကားရတယ်။ဒီနေ့ထိသူရတယ်။ဆိုချေစုတော့ပဲ။ဘာသာပြန်ဘာသာချုပ်မိလဲ။ကျွန်တော်ရနိုင်လား။ကျမရနိုင်လား။ရနိုင်ပါလေ။နော်မိမရှင်မိတ်ဆွေပြောပါရနိုင်တယ်လို့ပြောရအောင်။ရနိုင်တယ်။နော်ဖခင်ကပေးမယ်လို့ပြောထားပြီးသားဖြစ်တယ်။နော်ဖခင်ကပေးမယ်လို့ပြောထားပြီးသားဖြစ်တယ်။ကျမတို့တောင်းဖို့အတွက်ပဲဖြစ်တယ်။အဲ့ဒါဆိုလို့ရှိရင်ကဲဘယ်ပုံပဲနည်းနဲ့ကျွန်တော်ရနိုင်မလဲ။နော် How can you receive the baptism in the Holy Spirit? တန်ရှင်းတော့ဝိညာဉ်တော်ဖြစ်ခြင်းဖြစ်တဲ့ခြားတော့ပါတဲ့စကားကိုကျွန်တော်ကျွန်မပြန်ပုံပဲနည်းရနိုင်မလဲ။ရှင်အောင်ခရစ်ဝင်ခန်းကြီးခုနှစ်ငွေ30နှစ်ကနေ39ကျွန်တော်ဖတ်ရအောင်။အဲ့ဒါကိုငင်းကတော့သူရှိတယ်ငါထံလိုလာရေးတော့တော့ငါကိုယုံကြည်တော့သူဒီစံစာလာရေးတိုင်းအသက်ရေထွက်ရစိုက်ရေတွေဖြစ်လိုက်ပြီမိတ်တော်မူသူတို့မိတ်တော်မူတော့ဒီသူတို့ခံရလက်တတ်တော့ဝိညာဉ်တော်ကိုကြီးမိုက်ပြီးမိတ်တော်မူယေရှုဒီဘုံဝိတော်မူသေးတော့ကြောင့်တန်ရှင်တော်ဝိညာဉ်တော်ကိုပေးတော်မူသေးအာမင်အရင်တော့ဒီချမ်းပိုက်ပြီလေကျွန်တော်ဖတ်ခဲ့တယ်နော်ဟုတ်ပြီခင်ဗျာဒီကောင်မင်းဆရာရှမ်းသွားတယ်မမြင်ဘူးဒီနေရာမှာယေရှုကပြောနေပါလေတန်ရှင်တော်ဝိညာဉ်တော်တောင်းပါเนาะစန္ဒရှိတယ်လို့ရှင်လာပါရင်ငတ်တယ်လို့ရှင်ငါစီလာပါတောင်းပါငါပေးမယ်ဆိုတဲ့အတိုင်းပြောထားတာစက်သုံးစက်တော့မှာရှင်းရှင်းလေးလေးပြောထားတယ်ထို့တို့မိတ်တော်ဘူးတော့ယုံကြည်တော်သူတို့ဒီခံရလက်တတော်ဝိညာဉ်တော်ကိုယဉ်မှတ်လို့မိတ်တော်ဘူးအာမင်ရောက်မဲ့တန်ရှင်တော်ဝိညာဉ်တော်ကိုဘုရားသခင်ယဉ်မှတ်ပြီးတော့ယေရှုကပြောခြင်းဖြစ်တယ်အဲ့ဆိုရင်ဒီမှာအချက်6ချက်နဲ့ပြောခြင်းတယ်ကျမတို့တူတူတုံတုံနဲ့ကျမတို့ point လေးနေနဲ့ကျမတို့ပြောရအောင်။ဒါဆိုရင်အချိန်မှာနံပါတ်1ရေငတ်တယ်လို့ရှင်ငါစီတာ။အာမင်။ယေရှုပြပေးပါမယ်တင်းရေငတ်တယ်။ဝိညာဉ်တော်ရေုံတင်ဆာငတ်နေတလား။ဆာငတ်လို့ရှင်လား။ Come thus see ။လာပြီးတဲ့ခါမှာဒါယုံနဲ့ပုံ။ကျမရေငတ်တယ်။ကျမလည်းခဏခဏရေငတ်တတ်တယ်။ရေခဏခဏတောက်တယ်။
จิมายิงอะไรกามายิงชีเดียวนะถ้ามองยิงจิมายิงท่าเลยยิงยูจิมายิงอะไรสุดยิงเปลี่ยนไปนะจิมายิงอะไรล่ะไม่รู้ร่วมเลยจิมายิงอะไรสุดยาวพุ่งมีดอจิมาเต่าอ่ะพุ่งมีมาเต่ามาชิจิมายิงอะไม่เปลี่ยนจิมายิงอะไรนะจิมาเราทำตาสียิงอะไรลาเลยเดี๋ยวยิงอะไรก็อะไรบ้างจิมาเต่าจริงจิมาเต่าเลยတော်လိုက်တဲ့ခါမှာဒီမှာယင်ရပြီအာမင်ထုံဒီသူဆိုတဲ့တခင်ယေရှုပြပြောတာဖြစ်တယ်သူစီကားတဲ့ခါမှာဒီတန်ရှင်းလုံးဝင်တော့ဆာမချင်းနဲ့လာပါလာပြီးတော့အဲ့ဒါလက်ခံလိုက်ပါယူလာတော့ကမ်တပ်စီဒါဆိုအဲ့ဒါကိုတချို့တဘောမပေါ့ဒါဆိုဘယ်လိုတောက်မှာမလဲဘယ်လိုတောက်အောင်လဲဟုတ်ပြီဒီဟုတ်တယ်ယင်ပလင်းကတော့ဖွင့်ပြီးတောက်လိုက်တာလွယ်ရတယ်လေဝိညာဉ်တော်ဘယ်လိုတောက်မလဲနံပါတ်3ကြည့်မယ် know that the gift is for you and believe hey ဒီစုချင်းဆိုတင်ပြဖြစ်တယ်တခြားတော့ဘာသာစကားပြောချင်တင်းပြဖြစ်တယ်။ဘေးမှာရှိတဲ့မိဆွေပြောပါ။သူမပြောသေးဆိုရင်တခြားတော့ဘာသာစကားတင်းပြဖြစ်တယ်ပြောပါ။တို့ the gift is for you ။ခါဒီကကိုယ့်ရဲ့ဘောလို့မတောက်ရဘူး။ခါဒီစမတော့လေ။ရေငတ်တဲ့ချိန်ချင်းရေစားတဲ့ချိန်ရှိတယ်။ထားတယ်ဒါမှကိုယ့်ရဲ့မဟုတ်ဘူး။ဟုတ်တယ်ဒီရေကကိုယ်ဆီမတ်ဆီမတ်တောက်လို့ရတယ်။ဒီမှာထိုင်နေလို့ကြောင့်ရေကနေလို့လာတောက်လို့ရလား။မရဘူး။တင်းပြမဟုတ်ဘူးဆိုတော့တောက်လို့မရဘူး။ဟုတ်ရဲ့နော်တင်းကြောက်ဟုတ်လားတင်းတောက်လို့မရဘူးကျမအတွက်ဖြစ်တော့ကျမတောက်လို့မရဘူးတောက်လို့ရတယ်ထိုကြီးသူဆိုတာပဲတန်ရှင်းတော့ဝိညာဉ်တင်းကြောက်ဖြစ်တယ်လို့သင်ခံယူလို့ရှင်တင်းလက်ခံပါ believe တင်းကြောက်ဖြစ်တယ်ခံယူပါဒါဆိုဘယ်လိုတောက်အောင်လဲနံပါတ်၄ဆက်ပြီးကြည့်မယ် ask the jesus to fill you ယေရှုဖျားကျွန်တော်တန်ရှင်းတော့ဝိညာဉ်တော်နှစ်ချင်းပေးပါယေရှုဖျားတပည့်တန်ရှင်တော်ဝိညာဉ်တော်နှစ်ချင်းပေးပါကျွန်တော်ဆန္ဒရှိတယ်နော်ကျမဆန္ဒရှိတယ်တောင်းပါပေးပါဖြစ်တယ်နံပါတ်5ပြီးရခါမှာ expect to speak in tongue ယာဘီဆိုရှင်ပြောဖို့အတွက်မျှော်လင့်ချက်ရှိပါအာမင်တောင်းလို့တောင်းတာပဲရမလားမရမလားမသိဘူးဟေးတောင်းမယုံကြည်ခြင်းနဲ့တောင်းနေတာယုံကြည်ခြင်းနဲ့တောင်းတာလားနော်ကျွန်တော်ယုံကြည်ခြင်းရှိပြီးတောင်းလို့ရှိရမှာပေါ့ခုနကကျွန်တော်ကြားခဲ့တယ်အဖေစီမဟုတ်ဘူးတောင်းလို့ရှင်ကြောက်ခဲကြီးပေးမလားဘယ်ဖေကတားမုံကြောင်တော့ကြောက်ခဲတဲ့လုံးပေးလိုက်ရှိလားအဖေရေကျုပ်စားခြင်းနဲ့အမေရေကျုပ်ကြော်စားခြင်းနဲ့အယောက်ဆင်းရှာကင်မီကောက်ကောင်ပန်ရော့နေစားခြင်းနဲ့ကြောက်လိုက်ပေးတဲ့အမေရှိလားမရှိဘူးကျန်းစာပြောတယ်မိဘတွေတော့မှကိုသားသမီးအလိုပေးတတ်တယ်ဆိုရင်ဖယားတန်တန်ရှင်တော်ဝိညာဉ်တော်တားပြီးပေးမယ်မဟုတ်လားအာမင်ဒါရှင်တို့ဝိညာဉ်တော်ကြီးပဲကျမတို့ကမတိလို့မတောင်းတာမြန်မာစကားရှိတယ်နော်မတိဘူးကြော်သွားတည်သူခေါ်စားမြန်မာစကားပေါ်ရှိတယ်မတိဘူးကြော်သွားတည်သူခေါ်စားဒါရှင်တို့ဝိညာဉ်တော်လည်းအဲ့ဒါနံပါတ်5 expect to speak in tongues စာပြီးပြောမယ်ဆိုတော့မျှော်လင့်ပါနော် Jesus will fill you just as he has promised သူကတိပေးတဲ့တိုင်းလှုပ်ဆောင်မဲ့ဘုရားခင်ဖြစ်တယ် Amen နံပါတ်6Don't be afraid. အဲ့ဒါရေးချင်တယ်။တချို့ကြောက်ကျမတို့ကဆူတောင်းခံနေလို့ရှိတယ်။ကျမဆူတောင်းပစာပိတ်ထားတယ်။ဘယ်လိုမှပြောလို့မရဘူးနော်။တခြားတော့ဘာသာသာပြောချင်တယ်ဆိုတော့ပစာကဖွင့်ရတယ်တော့ပဲ။စိတ်တော့ဘယ်လိုလုပ်ပြောမလဲ။တခြားတော့ဘာသာသာပစာနဲ့ပြောရတာ။ပစာစိတ်ထားတော့ဘယ်လိုမှပြောလို့မရဘူးနော်။ပစာကိုဖွင့်ပေးပါနော်။ပစာဖွင့်ပေးလို့ပြောတဲ့အခါမှာတချို့လူတွေကတော့ဟာတင်ပေးတယ်လို့ထင်တယ်။တင်လို့မရဘူးနော်။ကျမတင်ပေးလို့မရဘူး။အဲ့တခြားတော့ဘာသာစကားပြောတင်တာသွားတက်တယ်ပါ။ EMC မှာကိန်းထားမပေးဘူး။ရသွားတဲ့လူတွေ interview လုပ်ကြည့်ဘူး။သူကတင်တာမပေးဘူး။တင်တာချေးလည်းမယူဘူး။တင်တာတော့ပေးပြီးဖွင့်ရမယ်ဆိုလို့ရှိရင်ဒါလည်းမဆိုးဘူးပေါ့နော်။ကျွန်တော်တို့အပေါ်ဝင်ဝင်လေးရဖို့တက်ရှိတယ်။ So don't be afraid နော် step out in faith and receive ။မကြောက်နဲ့။ယုံကြည်ခြင်းနဲ့သွားပါ receive လုပ်ပါ။ Amen ။ Amen ။ဒါကျွန်တော်တို့ရဖို့တက်ဖြစ်တယ်။အဲ့ဒီကြားလေးတင်တိကောင်းပြီဆိုလို့ရှိရင်တို့ကြောက်ဒီမြန်မာလူကြမ်းပိုက်တော့ခုနှစ်ခုလောက်ကျွန်တော်ဆက်ပြီးသွားရအောင်။နောက်ပါဘောပါ။ ਇਤ န်ရှင်းတော့မြင်တော့ကျွန်တော်တက်ပြီးနေတာဖြစ်တယ်။လက်ဆောင်ဖြစ်တယ်ပေးထားရတာဖြစ်တယ်။ကျွန်တော်တို့မသိတဲ့ခါမှာကျွန်တော်တို့မသုံးဘူး။မသုံးတဲ့အခါကျွန်တော်တို့မရဘူး။နော်။အပေါ်ဟာလေးကိုကျွန်တော်ဖတ်ပြချင်တာဖြစ်တယ်နော်။ပြုပြင်ချင်မှုထွေထွေညံ့ညံ့ရှိတော့လေခတ်သိမ်းတော့သူတို့တော့ပြုပြင်တရားကိုပြုပြင်တော်မူတော့ဖရားတို့တပါးရှိတယ်ကောင်းတော့ကျုပ်တို့မှာတော့ဝိညာဉ်တော်ကိုလူအတိုင်းတိလို့ကထင်ရှားစွာပြီးတော့မှရှိ။အာမင်။တိရောက်ပြီးတော့သင်ကောင်းဖို့တူဖြစ်။သ
တင်းအချိုးအတွက်ဖြစ်တယ်တင်းအချိုးရုပ်နဲ့ဟာယူဖျားဆောင်လာပေးထားတာကျွန်မတို့အဲ့ဒါနားလည်တန်ရှင်တော်ဝိညာဉ်တော်ဆုချင်းကောင်းလာလို့ကိုယ့်အတွက်ဖြစ်တယ်ကိုယ်ကောင်းချိုးအတွက်ဖြစ်တယ်အသင်းတော်အတွက်ကောင်းချီးဖြစ်တယ်အဲ့တော့ကျွန်မတို့သိရဆိုလို့ရှိရင်ကျွန်မရေးရဝင်ပြီးဆုတောင်းတယ်ကောင်းချိုးအတွက်ဖြစ်တယ်ဒီနေ့ကျွန်မဒီနေရာမှာအဲ့တော့ခဏရက်ချင်တယ်ကျွန်မတို့အနေနဲ့တန်ရှင်တော်ဝိညာဉ်တော်ဆုချေးစုတွေဒီလာထဲမှာစောက်ပြီးတယ်စနေနေ့လည်းစနေပြီဒါပေမဲ့ဒီအကြောင်းကိုကျွန်မတို့ပြန်မပြောလို့မရဘူးဒါကအတိကတော့ချက်ဖြစ်ဒီအောင်ကကျွန်မဝိညာဉ်လောကတော့ဖွင့်ပေးလိုက်ရတာဖြစ်တယ်။ဒီအောင်နဲ့တော့ဖွင့်ပြီးဝင်လိုက်ပြီဆိုတဲ့အခါမှာပုံပြင်းနဲ့နည်းရရာများရှိတယ်။ဒီပရမဆုံး step ကိုကျွန်မတို့ကြော်သွားလို့မရဘူး။ဒီ step ကိုဘယ်လိုမှကြော်လို့မရဘူး။အဲတော့ဒီနေ့ပြန်လည်ပြီးကျွန်မတက်တာမှာစဉ်းစားကြည့်ရအောင်။ကျွန်တော်ကျမရောဖယားခင်ရဲ့ပေးထားတဲ့ဒီစုကျေစုဆန္ဒရှိတယ်လား။ဆန္ဒရှိတယ်ဆိုလို့ရှိရင်ချားချင်တိုပေးမှာဖြစ်တယ်။ဖယားတဲ့တဲ့ကောင်းတော့အကျိုးအလို့မှာပဲဖျားတယ်ပေးရဖြစ်တယ်။တဲ့အကျိုးနဲ့စီဖို့တပေးရမှာ။တဲ့အကျိုးရုပ်ဖို့တပေးရမှာ။ဒီတဲ့တဲ့ဆံပါရှိ။အလို့ပြောတဲ့ခါမှာကျမတို့ buying force နဲ့အသေးအဓမ္မကြီးနဲ့ပေးလို့ရလို့ရမှာ။တင်းဆံမှချင်းရှိပါရင်ငတ်တယ်လို့မှတ်ပါ။ပြော်လာပါတောက်ပါ။ယေရှုဖျားစီလာပါ။သူဟာတင့်ကိုပေးသွားမှာဖြစ်တယ်။ဒီဒီယုံကြည်ခြင်းနဲ့လာပါ။မျှော်လင့်ခြင်းနဲ့လာပါ။အဲ့လိုလာမယ်ဆိုလို့ရှိရင်ဖျားရှင်လို့တောင်းမှဖြစ်တယ်။အဲ့ဒီရာကကျွန်တော်တို့ဖျားကမျက်ပေါက်တော်တွေဝင်စားတဲ့ခါမှာကျွန်မဝင်ခအခက်ပြီးသွားပြီးတန်ရှင်တော်ဝိညာဉ်တော်ဘာသာစကားနဲ့ကျွန်တော်ဆူတောင်းလာတဲ့ခါမှာတနာရီနဲ့ကျွန်တော်တောင်းနိုင်တယ်။နှစ်နာရီနဲ့တောင်းနိုင်တယ်။သုံးနာရီနဲ့ကျွန်တော်တောင်းနိုင်တယ်။လေးနာရီနဲ့ကျွန်တော်တောင်းနိုင်တယ်။အဲ့တော့ဒီနေ့မှလည်းကျွန်တော်တို့တန်ရှင်တော်ဝိညာဉ်တော်ဘာသာစကားတစ်ခုတည်းမဟုတ်ဘူး။ဂျန်တဲ့မှုရာတွေလည်းကျွန်တော်ဆူတောင်းပေးမှဖြစ်တယ်။ကျွန်တော်ဒီမှာဖျားကြောင့်ရောက်လာတဲ့ခါမှာပြဿနာဝင်ထုတ်နဲ့ရောက်လာတဲ့လူလည်းရှိနေတယ်။အလုတ်ပြဿနာနဲ့ရောက်လာတဲ့လူလည်းရှိတယ်။ကျမ်းမချင်လို့အလုတ်ရောက်ရှိလာတဲ့လူလည်းရှိတယ်။ဒီရလိုပြီးနိုင်တဲ့ရှင်စီကျမတို့မိတ်ဆက်သေးနေတာဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်ဖျားနဲ့ကျမတို့မိတ်ဆက်သေးနေတာဖြစ်တယ်။ဒီနေ့ကျမတို့အားလုံးပြည်အောင်ခုချိန်မှာ Freedom Worship ကရှေ့ထွက်လာပြီး Come Holy Spirit ဆိုတဲ့ခြင်းနဲ့ကျမတို့ဆောင်ပေးပါ